မကြခင်မှာပဲလက်ထပ်တော့မယ်ဆိုတဲ့ဂျီဖန်နဲ့ရွှေမဖုံအားလုံးပဲမင်္ဂလာပေါင်းဗမိစ်နောက်ကနေချက်ဆွလိုက်ပါတယ်အစောတော့ဂျီဖန်နဲ့ရွှေမဖုံတို့ကတော့မကြခင်မှာလက်ထပ်တော့မယ်ဆိုပြီးသတင်းတွေထွက်ပေါ်လာခဲ့တာပဲဖြစ်ပါတယ်ဂျီဖန်နဲ့ရွှေမဖုံတို့ရဲ့ pre-wedding ပုံတွေရိုက်ကူးပြီးသူတို့ရဲ့ Facebook အကောင့်တွေမှာတင်လာခဲ့တာပဲဖြစ်ပါတယ်ရွှေမဖုံကတော့မြမဝစ်စုံရွှေဝန်ရောင်ထိုင်မဲသိန်းလေးနဲ့ချက်သေးရှိစွာလှပနေကောင်ဂျီဖတ်ကလည်းတိုက်ပုံအပြည့်စုံနဲ့နေနဲ့လားရွှေနဲ့များလို့တကယ်ကိုလိုက်ဖက်နေကြတာပဲဖြစ်ပါတယ်ရွှေမဖုံဟာအွန်လိုင်းကြောင်ညာလောကမှာပုရိသမျိုးသားတွေအသက်ဆွဲအနုပညာရှင်တယောက်လည်းဖြစ်ပါတယ်။သူမရဲ့ချိုးချလှပတဲ့ကိုလုံးကိုပေါဝင်းဝနေတဲ့အသားရည်အခြေခံတဲ့မျက်နှာသွေးမြင်တို့နဲ့မိန်းသမီးတွေရှုံးပေးရလောက်အထက်ကိုလှပသူလေးပေါ့။ရွှေမဖုံဟာခေတ်လုံးငယ်အနုပညာရှင်လေးဖြစ်ပြီးခလန်လန်ဖက်ရှင်တွေနဲ့အမြဲလိုလိုအထာကြကြနေတတ်သူဖြစ်လို့အမျိုးသားပရိသတ်တွေတာမကောင်အမျိုးသမီးပရိသတ်တွေကပါအဖေးချတဲ့သူလေးပဲဖြစ်ပါတယ်။ရွှေမဖုံဟာအနုပညာဆန်းရှိပြီးအောင်မြင်နေပေမဲ့ရည်စားရှိတဲ့ဆိုတဲ့အကြောင်းကိုတစ်ခါမှထုတ်ပြခြင်းမရှိခဲ့ဘူးပါဘူး။ဂျီဖန်နဲ့အတွဲမှသာရွှေမပုံတယောက်သတင်းတွေထွက်လာခဲ့ပူတာပဲဖြစ်ပါတယ်။အဲဒါကြောင့်လဲရွှေမပုံရဲ့ဖန်တွေဖြစ်တဲ့ပုရိသမျိုးသားတွေအသေးခွင့်နေကြတာဖြစ်ပါတယ်။အစောဂျီဖတ်တယောက်နတ်ဆုရည်ရီစုံနဲ့ပြတ်သွားခဲ့ပြီးမကြခင်မှာပဲရွှေမပုံနဲ့တွဲခဲ့တာဖြစ်ပါတယ်။နတ်ဆုကြောင့်ရခဲ့တဲ့ဒဏ်ရာတွေကိုရွှေမပုံလိုအလန်းလေးနဲ့ပြန်ကိုစားနေတာကြောင့်ဂျီဖတ်ရဲ့ပရိသတ်တွေကတော့သူတို့ရဲ့အိုက်တော်အတွက်ဂုဏ်ယူဝမ်းသာနေကြတာပေါ့။ဂျီဖတ်ကနတ်ဆုရည်ရီစုံနဲ့တွဲခဲ့တုန်းကတော့သူကနတ်ဆုထက်အသက်ငယ်တာကြောင့်နတ်ဆုရဲ့ flow time လိုက်နေပေးရပြီးရွှေမပုံနဲ့တွဲနေတဲ့အခုချိန်မှာတော့ကိုကိုဖြစ်နေရွှေမပုံလေးကိုဥဆောင်ကလိုလိုက်နေရတာပဲဖြစ်ပါတယ်။နန်းဆုနဲ့ပြတ်သွားပြီးအနုပညာလောကတွေကနေဖြတ်ခွဲသွားခဲ့ပေမဲ့တချင်းနေတော့ဆက်ပြီးလုံနေတော့မှန်းနန်းဆုနဲ့တုံးကပွဲတိုင်းလိုလိုတူတူတက်ပြီးအမြဲလိုလို social media ပေါ်မှာရှိနေကောင်အခုတော့ရွှေမပုံနဲ့နှစ်ယောက်တည်းကဘာကိုအေးဆဲဆဲဖြတ်တန်းနေတာပဲဖြစ်ပါတယ်။အဲ့ဒါကြောင့်ဂျီဖတ်တယောက်ရွှေမပုံနဲ့အတွင်းမှာပျော်ရွှင်မှုအစ်မံကိုရရှိနေပြီးဆိုပြီးလဲရေသက်တွေကတော့ပြောနေကြပါတယ်။ဂျီဖန်နဲ့ပြတ်ပြီးနန်းဆုရည်ရီစုတ်ကလည်းအစောတော့လှမ်းပိုင်တဲ့အတွက်ကလွန်ခဲ့တဲ့ရက်ပိုင်းတုန်းကသူတို့ရဲ့ pre-wedding ပုံတွေကလည်း social media ပေါ်မှာအတော်လေးပြန့်နှံ့ခဲ့ပါတယ်။ဂျီဖတ်တယောက်ရီစာဟောင်းရဲ့ pre-wedding ပုံတွေတက်လာတာကိုမြင်ပြီးအသက်ကွက်နေတဲ့ဆိုပြီးလဲဒီနေ့ထွက်လာခဲ့သေးတာပေါ့။အခုခါမှာတော့ဂျီဖတ်ကသူကိုယ်တိုင်ချစ်သူလေးနဲ့ pre-wedding ပုံတွေရိုက်ပြလာပြီးအားလုံးကိုခြေချသွားခဲ့တာပဲဖြစ်ပါတယ်။ဂျီဖတ်နဲ့ရွှေမပုံတို့ကတော့တွဲနေတာစပီးဖြစ်ပေမဲ့လည်းအင်တာဗျူးတွေဖြစ်ဆိုခြင်းမရှိသလုံးတရားဝင်လဲကြေညာထားတာတော့မရှိခဲ့ပါဘူး။ဒါပေမဲ့နှစ်ယောက်တူတူတွဲရိုက်ထားတဲ့ချစ်စရာပုံလေးကိုတော့သူတို့ရဲ့အကောင့်တွေမှာတခွန်းစတင်တာတွေတော့ရှိခဲ့ပါတယ်။နှစ်ယောက်သားတူတူခီးတွေထွက်ပြီးအတူတူနေကြတာဖြစ်ပါတယ်။ရွှေမပုံကဂျီဖတ်ကိုသူ့ရဲ့မိသားစုနဲ့လည်းတရားဝင်မိတ်ဆက်ပေးထားပြီးအားလုံးပြည့်ပြည့်လည်လည်နဲ့ပျော်ရွှင်နေကြတာပဲဖြစ်ပါတယ်။အခုလေ pre-wedding ပုံတွေထွက်လာတော့ပရိသတ်တွေကတော့ဂျီဖတ်တယောက်နတ်ဆုရည်ရီစုတ်ကိုအပြိုင်လိုက်နေတလားလို့ထင်နေကြပါတယ်။ဒါပေမဲ့ဂျီဖတ်နဲ့ရွှေမပုံတို့ရဲ့ဆက်ဆံရေးကလွတ်မိုင်တဲ့နတ်ဆုရည်ရီစုတ်တို့ထက်ပိုလာကြောင်းဒီပုံစံတိုင်းသာဆိုရင်ဂျီဖတ်တို့အတွဲကတော့အရင်မင်္ဂလာသတင်းကြားရမလို့ဖြစ်နေပါပြီ။ပရိသတ်တို့အနေနဲ့ရောဂျီဖတ်တို့အတွဲပေါ်အမြင်လေးတွေကိုပြပြခဲ့ပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလောက်ခတ်ချပါအောင်နော်။နေ့တိုင်းအတွက်ပျော်ရွှင်ပါစေ။